ไอ้ก็จะไฟติ้งกระซ่าล่ะยูๆปုံปะไล่ได้จนกว่าลงไหนเนี่ยถ้าแม้จุ้นโทไก่เนี่ยกว่าบลูจุ้นโทไม่แล้วจังล่ะฮะแล้วพอจุ้นโทเลยสอพอจุ้นบลูโทไม่ฮะแม้กว่าโทได้ก็โทไล่ย่อโทไล่ได้ขาจ้ะรอดิออกก็ตะมันตะลิงดิล่ะอ๋อมันโทได้โทได้เนี่ยโทไล่จ้ะดิดีๆโจซองนี่อ่ะเป็ดสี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 ขึ้นตัวเลยอ๋อตะมันตะลิงเนี่ยถี่ไปแล้วไอ้เหมียวအရန်ကြီးကိုကယူရတာမှတ်တာလေဟုတ်အုံနောက်မြတ်ပြတ်သွားပြီလားတော့လေဟုတ်အဲ့လိုမျိုးတခါပေါ့အမှတ်တရလည်းအရန်ကိုကိုနာသွားတာပေါ့အဲ့လိုလဲဆိုတော့အမအခုလောလောဆယ်ထွက်ထားပြိတက်လက်ထဲရောက်ထားတယ် -96 ဟုတ်ဟုတ်ကဲ့မအိုက်ကအိုက်ကရိုက်တော့ဆိုလို့ရှိရင်ကိုကတော့တရေကာရိုက်တာတရုပ်ဆောင်ရတာပေါ့နော်အဲ့တော့ဆိုရင်ဦးမျိုးမင်းကတမီကားရိုက်နာလာတယ်ဦးတက်ခွဲရလို့15ရက်ပဲရှိသေးတယ်မရိုက်မရိုက်သေးဘူးပေါ့ဆိုတော့ဦးမျိုးမင်းကရတယ်အတန်းတန်းနေမလုပ်ရဟုတ်ဘူးတမီလာရိုက်ဆိုတော့ဟိုသွားရိုက်ပေးလိုက်တယ်အဲ့ဒီတော့အိုက်ကကျတော့တရေကာရိုက်တာနဲ့ဦးမျိုးမင်းရဲ့သူကအမရဲ့မျက်လုံးကိုပေါ့နော်တရေမှုနဲ့တူအောင်လုံနိုင်လိမ့်မယ်လို့သူယုံကြည်တဲ့အတွက်ကိုအိုက်ကာရိုက်တာကိုပေးတာဒါဆိုရင်အမအနေနဲ့ပထမဦးဆုံးအနုပညာလောကတွေကိုရောက်ရှိလာတဲ့အကြောင်းလေးကိုပြောပြပေးပါအောင်တော့မအနုပညာတွေကိုရောက်ရှိလာတာတော့အမကာယလမယ်အနေနဲ့ရောက်ရှိလာတာပါအဲကာယလမယ်တွေပြိုင်စဉ်အခါကဒီပွဲတွေကိုဒရိုက်တာတွေဘာတွေလာကြည့်ကြတယ်ပေါ့နော်အဲ့တော့သူတို့နဲ့အမကြောင်ညာတွေသူတို့ခေါ်ပြီးတော့ရိုက်တယ်ပေါ့နော်အစိုးရမလုတ်ခင်ကတရုတ်ဆောင်ရဲ့စားလုပ်ဖြစ်တဲ့သဘောဖြစ်တာလေနော်ရိုက်ပင်းထဲမှာကအဲဦးစောနုဆရာဦးစောနုစီမမတင်တန်းအစိုးတင်တန်းတက်တယ်အစိုးတင်တန်းတက်တော့သူဆရာဦးစောနုကသူစီစဉ်နေတဲ့အဲသူငယ်တန်းဆိုတဲ့စီးရီးထဲမှာတဲ့တပုတ်ဝင်ဆိုပြီးပါတဲ့ဆိုဆရာမအတန်တုံးနေပါတယ်သူကလည်းကြိုက်တယ်ပေါ့နော်အဲ့ခါကျတော့အဲဦးမြင့်မိုးအောင်ရေးတဲ့အတိတ်ပဲမဲ့ချက်ချင်းဆိုတဲ့တချင်းလေးတပုတ်ကိုဝင်ဆိုပြစ်တယ်ဝင်ဆိုပြစ်တော့အဲ့စီရီယာလူတစ်တည်းကြီးပဲထွက်သွားတဲ့ခွေပေါ့နော်အဲ့ဒါပြီးတော့အမမဲလဲပြိုင်နေတချင်းလဲဆိုတဲ့အဲ့ကြားထဲမှာမမဒီတရုတ်ဆောင်ပိုင်းကိုတွဲတွဲပြီးလှုပ်လာတာပေါ့နော်အဲလှုပ်လာရင်လည်းအခုဇကားတွေလည်းတဖြည်းဖြည်းရိုက်လာတယ်အဲ့လိုမျိုးဆရာဦးစွန်နုစီစဉ်တဲ့အခွေမှာမပါပြီးသွားတဲ့နောက်ပိုင်းမှာဟိုတကူတော်ခွေထွက်ဖို့မှကြိုးစားတယ်အဲ့ဒီခွေပထမဆုံးစီရီအမထွက်ခဲ့တယ်အဲ့စီရီကအတိတ်ခါခါဆိုရင်မြည်ပေးထားတယ်အဲ့ချင်းလေးတစ်ခွေထွက်တယ်အဲ့ခွေကတော့ CD ရဲ့တိတ် CD ပဲထွက်တယ် PC မထွက်ဖြစ်ခဲ့ဘူးအဲ့တော့အဲနောက်ပြီးတော့ဟိုအဲ့ဒီဟာထွက်ပြီးတော့မှပူပူဂရီဟန်ခွန်းစင်နေပြီဆိုပြီးတော့မင်းအတွက်သက်ရှင်နေဆိုရယ် CD တစ်ခွေထွက်ထွက်တယ်အဲ့ခွေကကြတော့တိတ် CD PC အကုန်ထွက်တယ်ပေါ့နော်အဲ့လိုမျိုး CD ထွက်နေတဲ့မှာမှဒီတရုတ်ဆောင်ဘိုင်းကားရိုက်တဲ့ဘိုင်းတွေအကုန်တွဲလောက်လာတော့အော်နုပညာလောကတွေရောက်လာတာပေါ့နော်တဖြည်းဖြည်းရောက်မယ်တဖြည်းဖြည်းရောက်လာအဒီနေ့ဒီချိန်ဒီဆိုရင်မစီရီကတော့လေးဝေထုတ်ပြီးသွားပြီအဲမင်းတွေ့သက်ရှင်နဲ့ထုတ်ပြီးသွားတဲ့နောက်ပိုင်းမှာအမ27ရာစုချက်တနာအောင်ဆိုပြီးတော့ထထွက်တယ်ဟုတ်ကဲ့ featuring နေပါတယ်ပေါ့နော်နောက်ပြီးတော့အမဒီနောက်ဆုံးထွက်ထားတဲ့ခွေကကြတော့ဆလာလာမဖတ်နဲ့ဆိုရယ်စီရီထွက်ထားတယ်အာနောက်ပြီးတော့အမကာယအလှမယ်လည်းဖြစ်တယ်ဆိုတော့ဟိုကျမ်းမာရေးတွေရောအလှပတွေရောအရင်ကိုထိမ့်သိမ့်လို့ပေါ့နော်အမဒါဆိုကာယအလှမယ်ပြန်တော့အမဟိုတိုက်တယ်တွေရောဘယ်လိုမျိုးတွေရခဲ့ပြီလဲမတိုက်တရဆိုရင်မကရန်ကုန်တိုင်းစပြိုင်ရန်ကုန်တိုင်းမြရတယ်နောက်ပြီးတော့ပြည်နယ်နဲ့တိုင်းပေါင်းစုံပြိုင်ပွဲမှာပထမရတယ်နောက်ပြီးတော့အဲမေမြန်မာအိုလံပစ်မေအိတ်စုတွေအားလုံးဟောမေစုတွေအားလုံးဆိုရင်၈စုလောက်ရှိတယ်အမပထမစုပါဝင်ပေါ့နော် second တက်တွေလည်းပါတယ် first ကတော့၄စု၅စုလောက်တော့ရှိတယ်အမအနေနဲ့အမတ်တရတွေအတွေ့အကြုံတွေလည်းအများကြီးရှိခဲ့မှာပဲမရှိတာပေါ့အများကြီးရှိတာအဲ့တည်းကတချို့တလေလာကိုပြိသက်တွေကိုမျှဝေပေးပါလားမ။ပြုံုံနေရတော့လေပြောရရင်တော့အများကြီးပါပဲ။အမရိုက်တဲ့ကားတွေကဟို action drama တွေများတယ်လေ။ပထမဆုံးရိုက်တဲ့ action ကားမှာဆိုရင် Bumblebee စိန်ကြီးပေါ့နော်။ဟုတ်။အဲ့ဒီကားတွေမှာဆိုရင်အမအဲ့လိုဟို driver ခိုင်းတာပေါ့နော်။ဂျွန်းထိုးဆိုဂျွန်းထိုးခိုင်း။ဂျွန်းထိုးခိုင်းတဲ့အချိန်ကျတော့ကိုဂျွန်းလည်းမထိုးတတ်ဘူး။ဟာလောက်တတ်ဘူး။ဂျွန်းထိုးခိုင်းတယ်ကိုကဘယ်လိုဂျွန်းထိုးမလဲဟုတ်တယ်မလား။ဟုတ်။ဖောဂျုံထိုးရဲဆိုဖောဂျုံဘယ်လိုထိုးမလဲအဲ့မဲ့ကိုထိုးတက်သလိုထိုးလိုက်ရောထိုးလိုက်တဲ့ခါကျတော့လေအောက်ကတမန်တလင်းတလားမထိုးတက်ထိုးတက်နဲ့ထိုးလိုက်တော့လေဒီဒီဒီဂျိုဆောင်ကြီးကပျက်စီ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 ဖြစ်သွားတယ်ဂျိုဆောင်ကြီးပြောက်ပြီးတော့ထိသွားအရန်ကြီးကိုကယူရတာမှတ်တာလေဟုတ်အုံနောက်မြတ်ပြတ်သွားပြီလားတော့လေမတရားကြီးကပြောတော့အများကြီးပဲတရေကားကြီးလည်းရိုက်ဖြစ်တဲ့ခါကျတော့တရေကားရိုက်ကွင်းရဲ့အမှတ်တရတွေလည်းရှိတာပေါ့နော်ဟုတ်ဆိုတခုလောက်ပြောပြလိုက်ရမလားဟုတ်ကဲ့ -96 ဆိုတော့အိုက်ကအိုက်ကရိုက်တော့ဆိုလို့ရှိရင်ကိုကတရေကာရိုက်တာတရုတ်ဆောင်ရတာပေါ့နော်အဲ့တော့ဆိုရင်ဦးမျိုးမင်းကတမီကားရိုက်နာလာတယ်ဦးတက်ခွဲရလို့15ရက်ပဲရှိသေးတယ်မရိုက်သေးဘူးပေါ့ဆိုပြောတော့ဦးမျိုးမင်းကရတယ်အကျန်းတန်းနေမလုပ်ရဟုတ်ဘူးတမီလာရိုက်ဆိုတော့ဟိုသွားရိုက်ပေးလိုက်တယ်အဲ့ဒီလိုအိုက်ကကျတော့တရေကာရိုက်တာနဲ့ဦးမျိုးမင်းရလဲသူကအမရဲ့မျက်လုံးကိုပေါ့နော်တရေမှုနဲ့တူအောင်လုံနိုင်လိမ့်မယ်လို့သူယုံကြည်တဲ့အတွက်ကိုအိုက်ကာရိုက်တာကိုပေးတာပေါ့နော်ဟုတ်ကဲ့အဲ့တော့အမအဲ့ဒါကိုလည်းပြည်ပြောင်လို့လုပ်ပေးနိုင်ခဲ့တယ်ဦးမျိုးကလည်းတေချာတင်ပေးတယ်ပေါ့နော်အဲ့တော့ပရိသတ်ရဲ့
อ่าเบเจงเลยยาเกเลยเอ้ยมาเจอมาเลยแล้วมีกูว่าแต่เยอะวิสงวิทาเลยแต่เยอะวิสงวิทาแต่เยอะไม่เก็บเปลี่ยนแปลงนะแต่ไม่ใช่อะไรเนี่ยแบบนี้นักสิ่งนี้ยาอยู่นะไอ้ก็จะเราอยากให้กูมาคุยเลยยาอู้คุยเลยดิอู้ยาคุยเลยแต่เจ้าเนี่ยเนี่ยเนี่ยอยู่อะไรดีแกแต่เยอะดีชินเลยดิลูกไอ้ลูกคุยเลยอู้เลยมาเลยแต่เยอะวิสงวิทาเลยเดี๋ยวน้าตาปงลูกบอกว่าโอ้ลูน้าพี่แกดิลูน้าพี่แกเนี่ยแต่เยอะชาวเดี๋ยว
နေမှာပေါ့နော်ဟိုညတကောင်ကြီးရရလာဆိုတော့ပြီးတော့ဖြစ်ရမှန်ကြီးနေရာတွေမှာလည်းတွားလိုက်တာတွေပါတဲ့ခါကျတော့လေကားခေါင်းဘိုးဘော်တွေမှာရရတာတွေပါတော့ဆိုလဲလေဟိုမလုံနိုင်ပေမဲ့ကိုအားဆိုင်ပြီးတော့လုပ်ပေးခဲ့တယ်ပေါ့နော်တွေ့ကြုံမင်းကပြောရင်ကုန်မှာမဟုတ်ဘူးအဲ့တော့အဲ့လောက်တော့ပြောပြလိုက်ဘလို့ခဏကပဲတရုပ်ဆောင်ပေးရပေးရကိုပရိသတ်သတိထားမိပါအတိမတ်ပြုတ်သွားတဲ့ character တခုဖြစ်တဲ့အတွက်အဲ့ဒီ character မှာကျေစုတင်ပါတယ်ဟုတ်ကဲ့ပါအမဆဆမိုင်းတော့အမကာယလာမယားနေစင်းလာရဲဖြစ်တဲ့တော့အမနူးနူးရွရွလေးပဲနေတတ်တယ်ဒီမှာဆိုလည်းဘာမှမလုပ်ရဘူးဟုတ်ကဲ့အဲ့လိုမျိုးလေးအေးအေးတောင်းလေးနေတတ်တဲ့လူဟိုပင်မမမလည်းဘာမှမလုပ်ရဘူးဒါပေမဲ့အဲ့လိုကားရိုက်ပြီးဆိုရင်လေဘလို့ကန်စားတာလည်းမသိအမအရန်ပင်မန်းနေဟုတ်တော်တော်လေးဟိုလေးဟိုဟိုပင်ပင်မမနေလောက်ရတယ်သူများနဲ့လည်းမတူဘူးအဲ့ကောကိုဖန်တီးတဲ့အနုပညာပြိသက်တဲ့ရောက်သွားပြီဆိုတော့ပြိသက်ကလည်းဟိုကြိုက်နေသက်တယ်အားပေးတာအဲ့လိုမျိုးကိုရတဲ့ခါကျတော့ဝမ်းသာတာပေါ့နော်ဟုတ်ကဲ့ဒီဖြစ်တာပေါ့ကိုလုတ်ပေးရကျုလည်းနဲ့တယ်သင်္ဘန်းခံရကျုလည်းနဲ့တာပေါ့ဟုတ်ကဲ့တော့နောက်ထပ်အမရဲ့ဝါသနာတွေကဘာများဖြစ်မလဲမအမကတချင်းဆိုရဲတရုတ်ဆောင်နေဝါသနာပါတယ်နောက်ပြီးတော့အမရေကူးတယ်မြင်းစီးတယ်မြင်းစီးရလည်းကဆုံပေါက်ပြီးစီးနိုင်ပါတယ်တောင်တွေပေါ်မြင်းနဲ့ပြည့်တက်ရတာတို့လိုမျိုးတွေပြည့်စင်အဲ့လိုမျိုးတွေဆိုအဲ့လိုပြုတ်ကြတဲ့အချိန်မှာလည်းအမတ်တရားလေးတခုပြောပြရမယ်နော်ဟုတ်ကဲ့ပါပါအဲ့လိုပြုတ်ကြတဲ့အချိန်မှာအဲ့လိုအမဒီလိုဓာတ်ယူဆက်လက်တိုင်းပြီးတော့အဲ့လိုမြင်းစီရမြင်းယူပစုံပေါင်းဆင်းရဲအဲ့ဇမငန်ရိုက်တော့မြင်းကဘယ်လိုလဲရိုင်းနေတယ်လားမြင်းက break out လိုက်တယ်ပေါ့နော်သူ့အတူ test out လိုက်တဲ့အချိန်မှာအမပြုတ်ကြပြုတ်ကြအဲ့ဓာတ်ယူအမပြုတ်ကြမှာဆိုလှမ်းဖမ်းလိုက်တာလက်မကတော်တော်လေးအတော်အကြီးပဲတော်အာလက်မကြီးကရိုးတောင်ပေါ်သွားတယ်လားဟိုညီမတို့ကကြည်လိုက်လို့ရှိရင်ဒါဟိုတရုတ်ဆောင်ထားရယ်ပေါ့နော်ဟိုနောက်မင်းသမီးရဲ့အပြင်မှာကြည်လိုက်လို့ရှိရင်လည်းကြောက်ကြရရလေးရယ်ဆိုတော့အလောက်ကြီးအပင်ပန်းခံပြီးတော့ဟိုပေါ့နော်ပြည်သူတွေအတွက်ရိုက်ကူးရလိုက်မယ်လို့တကယ်ကိုမထင်ဘူးပေါ့နော်အခုအမပြောမှာပဲတကယ်ကိုတချို့ဇာတ်ကားတွေကတဆန်းဆန်ပြရရရဲဆိုတာတိတော်တယ်မှာဟုတ်တယ်ရန်ဟိုတဆန်းဆန်ပြရရရတာပြီးတော့အမတို့အိမ်ပေါ်ကနေဇောက်ထိုးကြီးဆင်းရတာတွေပဲရှိတယ်စတီချိုးတစ်ထောင်နဲ့လေဟုတ်ဟုတ်စတီချိုးတစ်ထောင်နဲ့အိမ်ပေါ်ကနေအဲ့လိုဇောက်ထိုးကြီးဆင်းတဲ့ကတ်တွေဆိုရင်လေအရန်အန်တယ်များတယ်ဟုတ်ကဲ့အဲ့လိုမျိုးကြီးလည်းရရတယ်အောက်မှာတော့ဟိုမက်ထရက်တော့ခံတော့တာပေါ့နော်ဒီတည်းမမီရတခုထပ်ပြောရင်တရေနဲ့ပတ်သက်တာပဲပြောပြမယ်နော်အခုအမမိုင်းတိုင်း26ဆိုတဲ့ဇာတ်ကားဥမျိုးမင်းရိုက်တာပဲအဲ့ဒါကြတော့ပြင်ဦးလွင်မျိုးမှာရှိတဲ့ဖြစ်ရမှန်တခုကိုရိုက်ထားတာပေါ့နော်အဲ့ဒီကားလေးကအဲ့ပြင်ဦးလွင်မျိုးမှာသူတို့ကားခဏခဏမှောက်တဲ့6တက်ခွေဆိုတာရှိတယ်အဲ့ခွေကကားမှောက်တဲ့နေရာမှာဖြစ်ပျက်သွားတဲ့ဖြစ်ပျက်လေးတခုကိုသူဖြစ်ရမှန်ကိုရိုက်ထားတာပေါ့သူကမိုင်းတိုင်း26အဲ့ကားရိုက်တော့ဆိုရင်အဲ့6တက်ခွေမှာဖုံးကြီးတစ်ပါးကိုခေါ်ပြီးတော့စီးတာပြီးတော့ရိုက်ရတာအဲ့နားမှာကအများကြီးပဲလေဟုတ်ကဲ့လက်ကျွတ်မလို့တည်တဲ့လောကသားတွေအများကြီးရှိတယ်ဆိုတော့စီးတာပြီးရိုက်ရဖုံးကြီးတစ်ပါးကရိုက်ကွင်းကိုနေ့တိုင်းလိုက်ပေးတယ်ဒါတော့မှမလွတ်ဘူးအဲ့ဒီဟိုပါပေါ့ကက်ဖာရီပေါ့နော်ဂျီရိုမန်တို့တွေတို့6ခန်းအရှိရယ်ဩဟုတ်ကဲ့ပါမာအဲ့တော့အဲ့ရအမြဲတမ်းဖြတ်သွားနေကြစိတ်သားအိုးတွေတင်ပြီးတော့ယူသွားတဲ့စိုက်ကယ်တစ်စီးကအမြဲတမ်းသွားနေကြပါနော်ပုံပြောပြနေတာမဟုတ်တကယ်စိတ်ဝင်စားလာပြီစိတ်သားအစိမ့်တွေတင်ပြီးတော့စိတ်သားရောက်ဖို့ပေါ့တို့အဲ့ဒီမန္တလေးကိုဆင်းတဲ့စိုက်ကယ်ရှိတယ်အဲ့စိုက်ကယ်ဆိုလို့ရှိရင်အဲ့နာမှာကားရိုက်တယ်ရိုက်ကွင်းရှိရဆိုတော့ရက်ပြီးတော့ကြည်တာပေါ့နော်အဲရက်ပြီးကြည်တဲ့အချိန်မှာလေအဲ့စိတ်သားဟိုသူကတေချာဂျိုးတွေနဲ့ခြီးတာဂျိုးတွေနဲ့ဟိုစေမြို့ကျော်မြောက်ဂျိုးတွေနဲ့ခြီးတာပေါ့ပြီးတော့ရက်ကြည်ပြီးတော့ဟိုတရေမှဟိုကားရိုက်နေတဲ့ဇန်ဝင်ပြီးကြည်နေအဲ့စိတ်သားအိုးအိမ်မြောက်ဂျိုးကြီးကကျွတ်ပြီးတော့ groan ပြီးတော့ကုန်မောက်ကြပါဟောအဲ့စိတ်သားတွေအစိမ့်တွေကထွက်ကြကုန်စိတ်သားအစိမ့်တွေထွက်ကြကုန်ပြီးတော့အဲ့မှာဟိုသူကပြောတယ်နေ့တိုင်းဒီလမ်းကိုသူဖြတ်နေကြတဲ့မမဘူးပေါ့နော်ဘာမှလည်းဖြစ်ဘူးပေါ့ဒီနေ့ကြတော့မှာလေသူခဏရက်ကြည့်လိုက်တာဒီနေရာမှာလေအိုးအိမောက်သွားကျွန်တော်တော့အရင်ပြုတ်ပါကျွန်တော်အရင်ပြုတ်ပါပြီအဲ့လိုပြောစိတ်နေထားမလို့ကြောက်ကြအမအကုန်လုံးကရိုက်ဆိုင်ရိုက်နေတယ်လေကြည့်လဲကြည့်ခြင်းနဲ့အဲ့တရက်ကားဆိုလူတွေရဲ့စိတ်ကအဲ့လိုပဲမဟုတ်ကြည့်လဲကြည့်ခြင်းနဲ့ဒါပေမဲ့ကြောက်လဲကြောက်ကြတယ်အဲ့လိုပြောဟိုကြည့်ရကြည့်ကြတယ်သူတို့တွေတုံ့ပြန်သွားနေကြည့်တာ